မင်္ဂလာပါဒီကနေ့တော့ကျွန်တော်ဟိုးတုန်းကမှုကင်းစုံမဂ္ဂဇင်းထဲမှာရေးခဲ့တဲ့ကြပြားလေးတစ်ပုဒ်ကိုရွတ်ဆိုပြခြင်းပါတယ်ကြပြားလေးရဲ့နာမည်ကစုံမတ်တဲ့မနေ့ကပြိုင်မြင်းဒီနေ့စုံမတ်ဒီစုံမတ်ကလည်းမစုံပြတဲ့စုံမတ်ပါမင်းတို့ကြောင်းစုံဖို့လာရတူရမယ်မို့မဟုတ်ရင်တကြောင်းနဲ့တကြောင်းဖြတ်သွားရမယ်ဒီလိုပါပဲလူနှစ်ယောက်စုံစည်းပေါင်းဖက်ဖို့ဆိုတာလေမလွယ်ကူလာပါဘူးဒီကြပြားလေးကဇယိုက်မတူစန့်ကျင်ဘက်ဖြစ်နေတဲ့လူနှစ်ယောက်ကိုစုံမတ်ဆိုပြီးဟာသအမြင်လေးနဲ့ရေးထားတာပါကြပြားလေးရဲ့နာမည်ကစုံမတ်တဲ့စုံမတ်လွတ်လပ်ပေါ်ပါသူဟန်ထားကပြန်ကဝဲလူကောင်းကင်သူငိမ့်သက်တုတ်ထားငါဟန်များကကြောက်ချထားလူပင်လေသူနာမျိုးဝဲစိတ်ပညာကြည့်ရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြားစားပေးတွေကိုကြိုက်နေတတ်တယ်ဆိုရင်like and share လေးပြုလုပ်ပေးကြဖို့တိုက်တွန်းချင်ပါတယ် YouTube ပေါ်မှာလည်းကျွန်တော်ရဲ့ကြပြားစားပေးတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်